ဒီနေ့ခံယူမယ့်နှုတ်ကပတ်တော်ခေါင်းစဉ်ကတော့ I will show you ငါပြမည်ကျွန်တော်တမီးလေးကအိမ်ကိုလာလေတဲ့သူ့ရွယ်သူတွေเนาะ Irene တို့เนาะဒါမှမဟုတ်ရှင်ဟိုးအရင်စကားမပြောတတ်ခင်ကလေးကသူ့အိမ်ကိုလာတဲ့သူ့အမရွယ်တွေသူ့နဲ့ကလေးတွေကိုသူကအိမ်ကိုလိုက်လိုက်ပြတတ်တယ်ဗီဒီယိုလေးတွေရိုက်ထားပြန်ကြည့်ရောအရင်ကြီးစရာကောင်းတယ်TV ကိုကြာကြာအင်းအင်းအင်းတဘောကဒါ TV ပေါ့လေဆိုတော့သူ့အိမ်ကိုသူကလိုက်ပြခြင်းတာသူတငယ်ချင်းတွေကိုကျွန်တော်တို့လည်းပဲကိုတိတဲ့ຢာတစ်ခုကိုလူတွေအရန်ပြခြင်းတယ်နောက်ဆုံးမှာကျွန်တော်တို့ဘုရားခင်ကကျွန်တော်တို့ကိုတိတ်ချစ်တဲ့အတွက်ကျွန်တော်တို့သူကျွန်တော်တို့အတွက်ကြံစီထားတဲ့ຢာတွေလူမျက်စိနဲ့မမြင်မှုသေးဘူးနားနဲ့မကြားဘူးသေးဘူးတခါမှမစင်စားဘူးသေးဘူးမှန်တော်လဲပဲသူ့အထဲမှာကျွန်တော်တို့အကျိုးမြင်ခွင့်ရတယ်နော်အာမင်လူတွေကတော့ကျွန်တော်တို့ဘလောက်ဘုရားပေးထားတဲ့ယူပါဘလောက်ကြီးတယ်ဆိုတော့လူတွေနားလည်မှာမဟုတ်ဒါပေမဲ့ဘုရားခင်ကကျွန်တော်တို့ကိုနားလည်စေခြင်းတယ်အဲ့ဒါကိုဒါနားလည်မယ်ဆိုရင်အလုံးလုံးစင်မှာကျွန်တော်တို့ဝမ်းမြောက်စရာမကောင်းတဲ့အခြေအနေမှာရောက်နေရင်တောင်မှလူမျက်စိနဲ့မမြင်မှုသေးဘူးနားနဲ့မကြားဘူးသေးဘူးတခါမှတော့မစင်စားဘူးသေးတဲ့ဘုရားရဲ့ကောင်းကြီးတွေကကျွန်တော်တို့အတွက်ပြင်ဆင်ထားလဲရှိပါတယ်။ယုံကြည်နိုင်ပါသလား။ဒီနေ့ဒီမမြင်နိုင်လောက်အောင်နည်းနည်းတော့ຢာတွေကိုဘုရားခင်ကပြသမှာဖြစ်ပါတယ်။ဘုရားရဲ့နှုတ်ကပတ်တော်ရောက်လာပါပြီ။ I will show you. Amen. ဒီမှာရှိတဲ့ပြောင်းအောင်ဘုရားခင်ကပြလိမ့်မယ်လို့ပြောရအောင်။ Amen.ကပောက်ချံခန်းကြီးစနစ်အငယ်တစ်ကနေ၄ကိုတူတူကဖတ်ကြပါစို့။ထာဝရဘုရားသည်လည်းအာဗျံကိုခေါ်တော်မူ၍သင်ဤကြည်နှင့်တကွာအမျိုးသားချင်းပေါင်းဖော်များတဲ့ကထွက်ပြီးလျင်ငါပြလက်တန်တော်ပြီတို့တွားလော့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပင်၍သင်ဤနာမကိုကြီးမြတ်စေမည်သင်သည်ကောင်းကြီးခံရတော်သူဖြစ်လိမ့်မည်သင်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမိတင့်ကိုချိန်ဆဲသောသူကိုငါချိန်ဆဲမိတင့်အားဖြင့်လဲလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုအရာကြလိမ့်မည်ဟုမိန့်တော်မူ၏ထို့သောဘုရားခင်မိန့်တော်မူသည့်အတိုင်းအာဗျံထွက်သွား၍လောတလည်းလိုက်လေ၏အာဗျံသည်ဟာရန်မြို့မှထွက်သွားသောအခါအသက်85နှစ်ရှိ၏အာမင်နှုတ်ကပတ်တော်မြတ်အဖေတယောက်စီတိုင်းကိုဘုရားခင်စကားပြောပါစေအာမင်ထာဝရဘုရားကအာဗျံကိုခေါ်တယ်။အဲ့ဒီအချိန်မှာလောကမှာအာဗျံတောက်တယ်မဟုတ်ဘူးနော်။လူမြောက်များစွာရှိတဲ့အထက်မှာမှရွေးကောက်ပြီးခေါ်လိုက်တာ။အဲ့ဒါဂျေဇုတော်ဖြစ်ပါတယ်။ကျွန်တော်တို့ထက်ပို့ပြီးတော့ဘုရားကိုချစ်နိုင်တဲ့ပို့ပြီးတော့ကြိုးစားနိုင်တဲ့ပို့ပြီးကြမ်းစာဖတ်နိုင်တဲ့ပို့ပြီးတော့မှနှုတ်ကပတ်တော်ကိုနားလည်တဲ့လူမြောက်များစွာရှိတဲ့အထက်မှာမှကျွန်တော်တို့ကိုလူတစုအတွက်ခေါင်းကြီးဖြစ်ဖို့ခဲကုခေါင်းဆောင်ဖြစ်နေရွေးကောက်ခံရတယ်။ဒါမှမဟုတ်ရှင်ကျွန်တော်တို့ volunteer တယောက်ဖြစ်ဘုရားကျောင်းမှာပါဝင်ရတယ်။နောက်ဆုံးအသင်းတော်မှာကျွန်တော်တို့ကိုးကွယ်ဖို့ရန်အတွက်ဘုရားခင်ကဒီနေရာကိုပို့ဆောင်တယ်ဒါတွေအားလုံးဟာကျွန်တော်တို့ကောင်းလွန်းလွန်းဖို့ပဲနဲ့ဘုရားခင်ကချစ်လို့ခေါ်ထုတ်ထားတာဖြစ်ပါတယ်။အာမင်။ဒါကြောင့်ဘုရားခင်ရဲ့ခေါ်ခြင်းအတန်တော်အောက်မှာအမြဲတမ်းကောင်းကြီးမင်္ဂလာရှိတယ်။လူအနေနဲ့ဆိုရင်တော့เนาะခေါ်ထုတ်ခံရပြီဆိုရင်တော့အဆက်ကွဲနိုင်တယ်မေးတာမဖြေနိုင်လို့ရှိရင်ဆက်เสียကြီးเนาะမလုတ်နိုင်ရင်เนาะတကူခိုင်းစီတာကိုခိုင်းတာကိုမလုတ်ပြနိုင်ဘူးဆိုရင်အရင်အောက်သွားလိမ့်မယ်စသဖြင့်ဆက်เสียလို့ထင်တယ်ဘုရားခင်ခေါ်ထုတ်တဲ့အခါမှာကျွန်တော်တို့အဆက်ခွဲဖို့မဟုတ်ပါဘူးသူကကျွန်တော်တို့ကိုကောင်းကြီးပေးခြင်းလို့ခေါ်ထုတ်တာဖြစ်ပါတယ်ဒီနေ့ဘုရားရဲ့ခေါ်တန်တနည်းမဟုတ်တနည်းနဲ့ဘုရားကကျွန်တော်တို့ကိုခေါ်နေတယ်ဒီခါလေးမှာကျွန်တော်တို့ရဲ့ငှက်လူမျိုးဆိုအတိုက်ညုံတွေကเนาะလှုပ်ခတ်လာတဲ့အခါမှာเนาะအတူတူဒီငှက်မကြီးတွေကသူတို့ရဲ့ငှက်တွေကိုပြန်တန်းဖို့တင်တော့မဲ့အချိန်မှာသူတို့ရဲ့အတိုက်မြုံကိုလှုပ်တယ်တဲ့သူတို့ရဲ့နှုတ်သီးနဲ့ခါတယ်တဲ့နောက်ဆုံးငှက်တွေပြုတ်ကျသွားတဲ့ခါမှာငှက်တွေကမရှိစုသူတို့ရဲ့ရှိတဲ့အခွန်အားလေးနဲ့တောင်ပံအစ်စ်တွေနဲ့သူတို့စပြီးပြန်တန်းကြည့်တယ်မပြန်နိုင်ရင်ငှက်အမကပြန်ပြီးတော့သူ့ကိုနှုတ်သီးနဲ့ချီပြီးတော့အချိန်မီပြန်ကယ်တယ်အဲ့လိုနီးနဲ့ Discovery Channel တွေမှာကြည့်မယ်ဆိုရင်ငှက်တွေကိုငှက်မကြီးတွေကသူတို့မိခင်တွေကငှက်သားပေါက်တွေကိုဘလို့ပြန်တင်လဲဆိုတာကျွန်တော်စိတ်ဝင်စားစရာကောင်းပါတယ်ဖျားခင်ကကျွန်တော်တို့ကိုကျွန်တော်တို့ရဲ့အတိုက်မြင့်ကိုလှုပ်ကက်လာတဲ့ဒီနေ့ရောက်လာတယ်ဆိုရင်မစိုးရင်ပါနဲ့သင်ပြန်တန်းရမယ့်အချိန်ရောက်လို့လှုပ်တာဖြစ်ပါတယ်ဟာလေလုယဒီခါလေးမှာကျွန်တော်တို့ကဇိမ်ကြတဲ့အသက်တောင်းတက်တာဖြစ်တဲ့အတိုက်မြုံထဲမှာလက်ဟာထားတော့မှငှက်မကြီးကလာချပေးတဲ့အမေကကြွေးတာလောက်ပဲကျွန်တော်တို့က spoon feed zone နဲ့လာကြွေးတဲ့လောက်စားပြီးအဲ့မှာပဲဇိမ်နဲ့ထိုင်နေတာမရဘူးဒီခါတလီမှာတော့ငှက်မကြီးကမိခင်ကြီးကလာလှုပ်ခတ်တဲ့ချိန်ရောက်လာတာကတော့သင်အတောင်ဆုံးလို့သင်လောကကြီးကိုတာ၍မြည်ဆန်းလို့ရအောင်ပြန်တန်းလို့ရအောင်အချိန်ရောက်လာလို့ဖြစ်ပါတယ်ဒီနေ့ရက်ခတ်မှုအတိုင်းကကျွန်တော်တို့အတွက်စိတ်ညစ်စရာမဟုတ်ပဲရက်ခတ်မှုတချို့ဟာဖခင်အခွင့်ပြုလို့ဖခင်ကိုယ်တိုင်ကလှုပ်ခတ်လာတဲ့ဒီနေ့ဖခင်ကိုယ်တိုင်ကစိန်ကြတဲ့တက်တာနဲ့ဆွဲထုတ်တဲ့အချိန်ဟာကျွန်တော်တို့အတွက်ဝမ်းမြောက်စရာဖြစ်တယ်ဘာလို့လဲကျွန်တော်တိုးတက်ဖို့အတွက်ဖခင်အချိန်ကြလာပြီလို့ပြောနေတာဖြစ်ပါတယ်အာမင်အာဗျံကိုခေါ်ထုတ်တယ်သင်ဤကြည်နဲ့တကွအမျိုးသားချင်းတွေကထွက်လာခဲ့ပါ
ကျွန်တော်တို့ကအာဗျံနော်ရဲ့မျိုးနွယ်ယေရှုအားဖြင့်အာဗရံမျိုးနွယ်တွေဖြစ်တာမှန်ပေမဲ့ကျွန်တော်တို့ကပုံပြီးကောင်းကြီးခံစားရတာကအမိမြန်မာနိုင်ငံကနေကျွန်တော်တို့ရှေးမစွားကနေဘုရားကအခွဲခံထားတဲ့အတွက်ကျွန်တော်တို့ထွက်လာကြတဲ့အခါမှာနိုင်ငံခြားထွက်မအောင်မြင်တယ်လို့ကျွန်တော်ပြောတာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကဒီ category အောက်မှာဒီခေါင်းစဉ်အောက်မှာအလိုလိုရောက်နေတာထွက်ချင်လို့လို့ထွက်လာလည်းမဟုတ်ဘူး။နော်မိသားစုနဲ့အစီအမပြေလို့ထွက်လာလည်းမဟုတ်ဘူး။နော်ကျွန်တော်တို့အရန်ငတ်ပြတ်နေလို့ထွက်လာလည်းမဟုတ်သေးဘူး။ဘုရားခင်ကကျွန်တော်တို့ကိုပောက်ဖို့တဲ့ကနေဆွဲထုတ်လာတာကအကြောင်းရင်းရှိမှာပါ။အာဗရန်လည်းသူ့ဟာနဲ့သူကျွံယောက်ျားကျွံမိန်းမနဲ့ကောင်းစားနေတဲ့ဂျားထဲကနေဘုရားခင်ခေါ်ထုတ်တာသူကလူမျိုးကြီးဖြစ်စေခြင်းလို့ဖြစ်တယ်။သင်ဒီကိုရောက်တာတိုက်ဆိုင်မှုမဟုတ်ဘုရားခင်ကလူမျိုးကြီးဖြစ်စေဖို့ဘုရားကရွေးကောက်တာဖြစ်တယ်။ကျွန်တော်တို့ကအဲ့ဒီကောင်းစဉ်အောက်မှာကိုရွေးချယ်တာအရင်ကြီးနားလေလုံးလုံးမဟုတ်ပဲနဲ့အလိုလိုအဲ့ဒီကောင်းကြီးကိုရမယ်အဖွဲထဲမှာပါနေတာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ရဲ့ပြည်ကျွန်တော်တို့ရဲ့အတိုင်းပြည်မှာအခုငိုကြွေးနေရတဲ့အတွက်ကျွန်တော်တို့တန်တန်းတလောက်ဆူတောင်းပြီးတော့ကျွန်တော်တို့သတိရပြီးအောင်းမေ့ပြီးဖျားရှိမှာအယူခံဝင်နေဆူတောင်းနေတာဟုတ်ပါတယ်ဒါပေမဲ့ဒီနေရာမှာတော့ကျွန်တော်တို့အဲ့ဒီဘက်ကမသွားတော့ပဲနဲ့ကျွန်တော်တို့ရဲ့ဇိမ်ကြတဲ့အသက်တာကနေကျွန်တော်တို့တက်တောင်းတက်တာဖြစ်တဲ့အတိုင်းဝဲကနေဆွဲထုတ်လာတဲ့အာဗရန်တက်တာကိုကျွန်တော်လေ့လာရအောင်အာဗရံကိုဘုရားကခေါ်ထုတ်တဲ့ခါမှာဒီတိုင်းပြစ်မထားဘူး။ဘုရားကခေါ်ထုတ်ပြီးတဲ့ခါမှာတော့အဆုံးထိပို့ဆောင်မှာဖြစ်တယ်။ကောင်းသောရောင်အစာအုပ်နဲ့စီရင်သောဘုရားခင်ကအဆုံးထိသခင်ယေရှုရဲ့နေ့ရက်ကာလအထိအဆုံးထိစီရင်မဲ့ဘုရားဖြစ်ပါတယ်။ Halfway နဲ့ဘုရားခင်ကဘယ်တော့မှကျွန်တော်တို့ကိုထားခဲ့မှာမဟုတ်ပါဘူး။ Amen ။ခေါ်ထုတ်တယ်ပြီးတော့ဘာလုပ်လဲဆိုတော့ငါပြလက်ရံတော်ပြီတို့တော်တော်။ Amen ။ဘယ်ပြီလဲဆိုတာတော့မှမသိသေးပါဘူး။ဘယ်နားဆိုတာအတိအကျမသိပါဘူး။ဒါပေမဲ့ဘုရားခင်ကငါပြမယ်ကိုယ်တော်ပြမယ်ဆိုရင်တော့စိတ်ချလိုက်တော့အာမင်ဒီနေ့သင်မတေချာသေးရင်တော့မှကိုတော်ပြမယ်လို့ပြောတဲ့အတွက်သင်ရဲ့ယူပါယုံကပြတ်သားထင်ရှားလာမှာဖြစ်ပါတယ်ကိုတော်ပြတော့ပြီကိုရောက်နိုင်ဖို့ဖျားရှင်ကောင်းကြီးပေးပါစေအဲ့ဒီပြီကိုကိုတော်ပြရင်ပြယုံနဲ့တော့မရောက်ဘူးကျွန်တော်တို့ကသွားလို့လို့ပြောတဲ့အတွက်သွားရတယ်ဖျားခင်ပေါ်ပြလာပြီဆိုရင်တော့ကျွန်တော်တို့ကစုပ်ကင်ပြီးတော့အဲ့ဒီຢာကိုရောက်အောင်သွားရတယ်ကျွန်တော်တို့ဘက်ကခြေလန်းလန်းရတယ်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမယ်ကျွန်တော်တို့ကလူမျိုးနွယ်တစ်ခုစီကနေမွေးဖွားလာကြပါတယ်ကျွန်တော်တို့လူမျိုးနွယ်တီးတီးရှိပါတယ်ဒါပေမဲ့ဘုရားခင်ပြောတဲ့လူမျိုးကြီးဖြစ်စေမယ်ဆိုတာကအမျိုးတောင့်တာလောက်ကိုပြောတာမဟုတ်ဘူးကျွန်တော်တို့ချမ်းသာတဲ့အမျိုးတွေမှာကြီးပြင်းလာတဲ့ဒီလောက်ပဲပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့အားဖြင့်ဆွေစဉ်မျိုးဆက်မြောက်များစွာဟာကောင်းကြီးခံစားရမယ်အဲ့ဒါကိုလူမျိုးကြီးလို့ခေါ်တာဖြစ်တယ်အာဗရာမ်ကအစာကလေးကသူ့မှာမျိုးနွယ်ရှိပြီးသားဖြစ်တယ်ဘာလို့လူမျိုးကြီးလို့ခေါ်လဲဆိုတော့ကျွန်တော်တို့အားဖြင့်လူဘယ်နှယောက်ကကောင်းကြီးခံစားရတယ်လဲဆိုတဲ့ပုံမှာမူတည်ပြီးကျွန်တော်တို့လူမျိုးကြီးလားမကြီးလားဆိုတာဆုံးဖြတ်မှာဖြစ်တယ်ထပ်ပြောပါမယ်ကျွန်တော်တို့ဘလောက်ချမ်းသာတယ်လဲဘလောက်တောင့်တင်းလဲဆိုတာနဲ့လူမျိုးကြီးဖြစ်မဖြစ်မဆုံးဖြတ်ပဲနဲ့ကျွန်တော်အားဖြင့်လူဘယ်နှယောက်ကကောင်းကြီးခံစားရတယ်လဲဆိုတာကအဓိကဖြစ်တယ်။တင်ကြီးပြင်းလာတဲ့အရာကဒီတင်နဲ့ကျွန်တော်ကြီးပြင်းမွေးဖွားလာတဲ့မိသားစုကနော်လူကုန်တိုင်းတိုင်ဝမ်ဖြစ်ချင်မှဖြစ်ပဲ။ထင်ရှားကြော်ကြတဲ့တိုင်ဝမ်ကနေကြီးပြင်းလာတာဖြစ်ချင်မှဖြစ်မယ်။တို့ရတွင်ကျွန်တော်အားဖြင့်လူမျိုးများစွာကောင်းကြီးရတယ်ဆိုတာအဲ့ဒါလူမျိုးကြီးပိတ်သိဖြစ်တယ်။ဒီနေ့တင့်အားဖြင့်လူဘယ်နှယောက်ကောင်းကြီးရပြီလဲ။ပြစ်တင်ခြင်းမဟုတ်ဘူးလက်ညှိုးထိုးတာမဟုတ်ပဲနဲ့ပြန်စင်းစားရအောင်။ကျွန်တော်တို့ကသူများတွေစီရတယ်ကောင်းကြီးညော်နေသလားကျွန်တော်တို့ကသူများအတွက်ကောင်းကြီးဖြစ်သလားအာမင်နားမှာရှိတဲ့တရားလေးနဲ့တွေ့ပြီးတော့မှလူမျိုးကြီးဖြစ်စေမယ်တဲ့ပြောရအောင်ဒီအားလေးကနည်းနည်းတဲ့အရာလေးတော့ကျွန်တော်ဖခင်ပေါ်ပြတဲ့ခွဲကျွန်တော်အဲ့လိုပုံစံမျိုးလေးနားလေတယ်မိတ်ဆွေနားလေမလားတော့မသိဘူးအာဗရာဟံလူမျိုးကြီးဖြစ်တာဘာကြောင့်လဲလူမျိုးများစွာသူ့အားဖြင့်ကောင်းကြီးရသွားလို့ဖြစ်ပါတယ်ကျွန်တော်နဲ့မိတ်ဆွေအားဖြင့်လူတွေမျက်ရည်ကျနေသလားတင်ရှိတဲ့အတွက်တင်ရှိတဲ့အတွက်လူတွေရဲ့စိတ်နှောက်ရှက်ဖြစ်နေသလားတင်ကြောင့်လူတွေမျက်ရည်ကြီးမျက်ရည်ပေါက်တွေကျနေသလားဟုတ်ပဲနဲ့ကျွန်တော်တို့ကြောင့်လူတွေကောင်းစားဖို့ကျွန်တော်တို့အားဖြင့်လူတွေကသူတို့ရဲ့ယူပါရုံနဲ့ပြည့်စုံဖို့ဖြစ်စေရအောင်အာမင်တင်နာမကိုကြီးမြတ်စေပြီကျွန်တော်တို့နာမည်ကြီးဖို့ကြိုးစားရတယ်ဆိုရင်တော့နော်Facebook မှာပေါက်ကရလုပ်ရင်လည်းနာမည်ကြီးနိုင်တာပဲလေဒါပေမဲ့နာမည်ကြီးရဆိုတာထက်ဒီညမှာနာမကိုကြီးမြတ်စေမယ်ဘသူတွေကနာမကိုကြီးမြတ်လဲဆိုတော့ဖခင်နာမကိုကြီးမြတ်စေတဲ့လူကကြီးမြတ်တာပဲထပ်ပြောမယ်ဖခင်ကသူ့ကိုသူ့နာမကိုကြီးမြတ်စေတဲ့သူကို तू ကကြီးမြောက်မှာဆိုတော့ဒီနေရာမှာကျွန်တော်တို့နာမည်ကြီးဖို့မကြိုးစားပဲဖခင်ကိုတာ၍ကြီးမြတ်စေရအောင်ဖခင်ကိုတာ၍ဘုန်းကြီးစေရအောင်ဖခင် HIC ဖခင်ကိုတာ၍ကြီးမြောက်ရအောင်ဟာလေလုယာအဲ့ဒါကနာမကိုကြီးမြတ်စေခြင်းဖြစ်တယ်သင်ဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်အာမင်ကောင်းကြီးဆိုတာလှုပ်အားခါကိုပြောတာမဟုတ်ဘူးပြောမယ်ကောင်းကြီးဆိုတာလှုပ်အားခရတာကဒါကတဘာဝကောင်းကြီးဆိုတာကြတော့မထိုက်တန်ဘူးဒါပေမဲ့အေးတော်ရဲ့ဝတ်လုံဝတ်လာပြီးတော့မှယာကုတ်ကကောင်းကြီးရသွားတယ်အဲ့ဒါကကောင်းကြီးဆိုတော့မတရားလူယူခြင်းကိုကျွန်တော်ပြောတာမဟုတ်ဘဲနဲ့ကိုနဲ့မထိုက်တန်ရင်တောင်မှဘုရားခင်ကပေးခြင်းလို့ကိုပေးတာအဲ့ဒါကောင်းကြီးအာမင်ကျွန်တော်တို့လှုပ်တဲ့လောက်ပဲရမယ်ဆိုအဲ့ဒါလှုပ်အားခလေတန်တလောက်ရတာကိုတလာလုံးလုံးလှုပ်ရင်လစာရတာအဲ့ဒါတန်တလောက်ရတာဒါပေမဲ့ဘုရားရဲ့မျက်နှာတာနဲ့အလုတ်ချိန်နေနေဝင်ဝင်များများ hallelujah
ဖခင်ဘုန်းတော်တင်ရှားဖို့ HIC အဲ့ဒါကျွန်တော်တို့ဘိတ်သိက်ဖြစ်ပါတယ်ယေရှုနာမနဲ့ဝင်ခံပါတယ်အာမင်တင့်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမယ်ကျွန်တော်တို့ကတော့ကိုယ့်ကိုကောင်းကြီးပေးတဲ့သူကိုကျွန်တော်တို့ဘလောက်ကောင်းကြီးပြန်ပေးနိုင်မှာလဲဒါပေမဲ့ဖခင်ကအာမခံပေးထားတယ်ကျွန်တော်ကိုကောင်းကြီးပေးရင်ဖခင်ကအဲ့ကောင်းကြီးပေးတဲ့သူကိုကောင်းကြီးပြန်ပေးမယ်ရောက်ချရတဲ့ခုတော့ခေါ်တော်မူခြင်းခံပြီးသွားပြီဆံမငယ်ကတခါလေကြာရင်ဘွင်းဘွင်းသမားသူ့ကိုကျွန်တော်တို့ love gift တွေသူ့ကိုတခုခုကောင်းကြီးပြုတယ်ဆိုရင်သူကအဲတခါလေဆိုရင်ကျေးဇူးတော်မပြောဘူးကောင်းကြီးတော့ပေးတယ်ဆုတောင်းပေးတယ်ပြီးတော့ကျွန်တော်တို့တခါလေရုတ်တီးနဲ့နောက်တယ်မင်းတို့ကပိုကောင်းကြီးခံစားရတာတဲ့ဘာလို့ဆိုတော့ဘုရားကမင်းတို့ကိုအစတရားကောင်းကြီးပေးမှာတဲ့အဲ့တော့ငါ့ကိုပေးတာမင်းတို့ပိုကောင်းကြီးရတယ်တဲ့အဲ့လိုသူကနောက်တက်တယ်တခါလေကြာရင်နောက်တလို့ပြောင်းတလို့ဖြစ်ပေမဲ့အမှန်တကယ်ပဲဘုရားကကျွန်တော်တို့ကိုကောင်းကြီးပေးတဲ့သူကိုကောင်းကြီးပြန်ပေးမယ်အာမင်ကျွန်တော်ပြန်မပေးနိုင်တဲ့ပမာဏတိုင်းတိတ်လဲလှုပ်လဲနှိမ့်လဲရှံလဲဘုရားခင်ကတင့်ကိုကောင်းကြီးပေးမှာဖြစ်ပါတယ်။အဲ့ဒါအာဗြဟံရဲ့ကောင်းကြီးဖြစ်တယ်အာမင်။နောက်တစ်ခုကတော့ကျွန်တော်တို့အမြဲတမ်းစာမဝဲကြတဲ့အရာတစ်ခုကကျွန်တော်ကိုချိန်ဆသောသူကိုကျွန်တော်ကဘုရားရှိကနေပြန်ပြီးချိန်ဆချင်တာ။ဘုရားကပြောတယ်ငါတောင်းဝင်ယူမယ်လို့ပြောတာကျွန်တော်ကဘုရားကိုမစောင့်နိုင်ဘူး။ဒီနေရာမှာတော့ကျွန်တော်တို့စိတ်နည်းနည်းလျှော့ရအောင်။အနားမှာရှိတဲ့ပြောင်းစိတ်လျှော့ပါလို့ပြောရအောင်။တင့်ကိုချိန်ဆသောသူကိုဘုရားခင်ပဲချိန်ဆပါစေကျွန်တော်တို့နှုတ်ကမချိန်ဆရဘူး။ဟာလေလုယာ။တင်အဖြစ်လဲလူမျိုးပေါင်းတို့ဒီကောင်းကြီးမင်္ဂလာခံရလိမ့်မယ်အဲ့ဒါကတော့ချက်ပဲကျွန်တော်အဖြစ်လူမျိုးဘယ်နှယောက်ကျွန်တော်မိษွေအဖြစ်လူဘယ်နှယောက်ကကောင်းကြီးခံစားရပြီလဲတင်ရှိနေတာကအနှွေးထွေးတယ်တင်ဒီအတင်းတော်မှာရောက်နေတာကတင်ပါဝင်နေတာကကျွန်တော်တို့ပြည့်စုံတယ်လို့ခံစားရတယ်ဆိုပြီးတော့ဘယ်နှယောက်ကကျွန်တော်တို့ကိုနှွေးထွေးမှုကိုရရှိတယ်လဲကျွန်တော်တို့အဖြစ်ဒါကြောင့်ဘုရားခင်ကသူအမျိုးပေါင်းတို့အတွက်ကောင်းကြီးမင်္ဂလာခံရတော့သူဖြစ်ဖို့အာဗြဟံကိုခေါ်ထုတ်တယ်။ထို့သို့ထာဝရဘုရားမိန့်တော်မူသည့်အတိုင်းအာဗြဟံထွက်သွား၍လောဒလည်းလိုက်လေ၏။အဲ့ဒီချိန်မှာအာဗြဟံရဲ့အသက်က85နှစ်ရှိ၏။အသက်85နှစ်ရှိတဲ့သူများရှင်လက်ထောင်ပေးပါအောင်လက်ဆောင်ပေးခြင်းနဲ့ကျွန်တော်မှစားရကျွန်တော်တို့85နှစ်ကဘုရားကကျွန်တော်တို့ကိုမခေါ်သေးဘူးဆိုရင် long way to go နော်ကျွန်တော်တို့အကြာကြီးသွားမှ85နှစ်ရောက်မှာအဲ့တော့စိန်ခေါ်မှုကိုတချို့တွေကအသက်ရွယ်ကြောင့်ကျွန်တော်တို့ဟာအသက်40ကျော်ပြီဆရာကြီးအခုချိန်ကျမှထပြီးတော့မှဘာမှမလုပ်နိုင်တော့ပါဘူးမပြောပါနဲ့ဘုရားခိုင်းရင်တင်လုပ်နိုင်ပါတယ်ဘုရားကတာဝန်ပေးတယ်ဆိုတင်လုပ်နိုင်ပါတယ်အာဗြံသူ့အမျိုးတွေကိုထားခဲ့ပြီးတော့စွန့်စားတဲ့ချိန်ကအသက်85နှစ်ရှိပြီစင်ကူမှာ68နှစ်ဆိုရင်ဒါ official ပင်စင်သွားလို့ရပြီဆိုတော့အာဗြံကပင်စင်သွားပြီးတော့မှဘုရားနောက်ကိုလိုက်တာဒါကြောင့်ကျွန်တော်တို့အသက်ကြီးတာကလည်းဘုရားနောက်ကိုလိုက်ဖို့စင်ချေစင်လက်မပေးနဲ့အသက်ငယ်တာကလည်းရှမွေလာဆိုရင်ငငယ်လေးပဲနှုတ်ပြတ်တာနဲ့ဖျားချောင်းရောက်တာဒီတဲမှာကျွန်တော်တို့နှုတ်ပြတ်ခါစားဘယ်နှယောက်ရှိလဲနော်နှုတ်ပြတ်ခါစားလေးမှာဖျားချောင်းကိုရောက်တယ်ရှမွေလာကငယ်တော်သူကလည်းဖျားရဲ့ခေါ်တံကိုအသက်ငယ်တယ်ဆိုပြီးစင်ချေပေးလို့မရဘူးအာမင်အာဗြံကလည်း85နှစ်မလို့အသက်ကြီးပြီဆိုပြီးတော့စင်ချေပေးလို့မရဘူးဖျားခေါ်ရင်တင့်ကိုယုံကြည်စိတ်ချလို့ခေါ်ထုတ်တာဖြစ်တယ်။တင့်ကိုကောင်းကြီးပေးဖို့ခေါ်ထုတ်တာဖြစ်တယ်။အသင်းတော်မှာတာဝန်ပေးရင်တင့်ကိုဒုက္ခပေးဖို့မှမဟုတ်တာအဲ့ဒါကောင်းကြီးရဖို့ဖြစ်တယ်။တိုက်ရိုက်တော့အသင်းတော်ကနေလစာမပေးနိုင်ပါဘူး။အသင်းတော်ကနေငွေတွေမပေးနိုင်ပါဘူး။ဒါပေမဲ့တေချာတာကတော့တင့်ဆွေစဉ်မျိုးဆက်တည်မဲ့ကောင်းကြီးရမှာဖြစ်ပါတယ်။ဟာလေလုယာ။ကမ္ဘာဦးကျန်ခန်းကြီး55ငွေ9နဲ့6မှာတော့အာပြန်ကိုပြင်တို့ထုတ်ဆောင်တော်မူ၍မိုးကောင်းငယ်ကိုမျှော်ကြည့်လော။ကြယ်များကိုရေတွက်နိုင်လင်ရေတွက်လော။တင်းဤအမျိုးနွယ်သည်ထိုတို့ဖြစ်လိမ့်မည်ဟုမိန့်တော်မူ၏။အာပြန်သည်ထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏။အာပြန်ကိုပြင်တို့ထုတ်ဆောင်တာဘယ်ကနေထုတ်ဆောင်တယ်လို့ထင်ပါလဲ။မေးကြည့်အောင်နော်။ဘယ်ကနေထုတ်ဆောင်တာလို့ထင်လဲ။ခုနပထမချိန်ထုတ်ဆောင်တာကတော့အမျိုးစုတွေတည်းထုတ်ဆောင်တယ်။အခုတစ်ခေါက်ထုတ်ဆောင်တာဘယ်တဲကထုတ်ဆောင်တယ်လို့ထင်လဲ။ပြောပါအောင်ပြောလို့तू နေထိုင်ရာအိမ် तू နေထိုင်ရာတဲ तू ရှိနေတဲ့လောလောဆယ် तू ရှိနေတဲ့အဝင်းဝိုင်းထဲကနေထွက်ခိုင်းနေ။ဒါကြောင့်ကျွန်တော်တို့တဲထဲမှာထိုင်နေရင်တော့ तू မိမရှိတဲ့เนาะအာမလေးလိုပြောရင်အိုလန်တော့เนาะအိုလန်တော့အဖွားကြီးကအသက်တရာရှိနေတဲ့အဲဒီဆာရာကတုံချီတုံချီနဲ့သူတို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်ပြီးတော့ခွန်အားရစရာတိတ်ရှိမယ်မထင်ဘူး။အသက်ကကြည့်ပြီးကလေးကတယောက်မှမများသေးဒါပေမဲ့လူမျိုးကြီးရဲ့ဖခင်အာဗြဟံလူမျိုးများရဲ့မိခင်ဆာရာလို့အပြန်လန်ခေါ်နေပေမဲ့သူတို့တယောက်တည်းတောက်ချီအားရစရာရှိမှာမဟုတ်ဘူးကျွန်တော်တို့လည်းပဲမိသားစုတဲမှာ volunteer ကဏ္ဍမှာအတင်းတော်တဲမှာကျွန်တော်တို့မြန်မာပြည်မှာကြည့်မယ်ဆိုရင်တယောက်တည်းတောက်ချီအားရစရာရှိမှာမဟုတ်ဘူးတိုးတော်လဲကျွန်တော်တို့အဲ့ဒီထဲကနေအကန့်တတဲ့ထွက်ပြီးတော့မှတခါတလေလဲကောင်းကင်ကိုကြည့်ရအောင်ကြပြဆန်းဆန်းပြောရရင်စင်ကူမှာတာတဲ့လားတာပေမဲ့အလကားပဲလို့ပြောသူလို့ပဲမီးအောင်ထိန်လင်းနေတဲ့အတွက်လကိုတောင်မှမကြည့်မိတာဘယ်နှစ်နှစ်ရှိပြီလဲကျွန်တော်တို့ကျယ်တွေရေတက်ဖို့ဝေးစွာကျွန်တော်တို့အလော38အလော30ထပြီးတော့သွားနေရတဲ့စင်ကူမှာတခါတလေလဲကောင်းကင်ကိုကြည်ရအောင်။ဘာလို့ပြောချင်တာလဲဆိုတော့ဘုရားခင်ကအကန့်တမဲ့ပါလား။ဟာလေလုယာ။ကျွန်တော်တို့ရဲ့အကန့်တကကောင်းကင်ကဲ့သို့ကျယ်ပြန့်တယ်ဟာလေလုယာ။အာဗြံကို
ဘုရားခင်ကတဲတဲကနေမကြာခဏခေါ်ထုတ်ပြီးစကားပြောတာကအဲ့ဒီတဲတဲမှာဘုရားအလုံးလုံးနေတာမဟုတ်ဘူးကျွန်တော်တို့ရဲ့အတွေးခေါ်မှာပိတ်လိုက်ပြီဆိုရင်တော့ဘုရားကမလုံနိုင်တာတော့မဟုတ်ပေမဲ့အဲ့ဒီတဲကနေထွက်လာမှသူကစကားပြောလို့ရတဲ့ချိန်တွေအများကြီးရှိတယ်ဒီနေ့သင်စိတ်သက်ကြတဲ့ခါတိုင်းမှာတခါတလေအဲ့ဒီຢာတဲကနေကိုယ့်ကိုခေါ်ထုတ်ပါဆွဲထုတ်ပါဖယ်ခဲ့ပါအပြင်ကိုထွက်လာခဲ့ပါအာမင်တဲတဲမှာနေရင်တော့တော့ခါကိုင်းနေတဲ့စာရာကိုကြည့်ပြီးတော့မှယုံကြည်ခြင်းနဲ့ပြည့်လျော့နေတယ်ဆိုရင်ခဏလောက်အပြင်ထွက်ပြီးတော့မှကောင်းကင်ကိုမျှော်ကြည့်ပြီးကျဲတွေကိုရေတွက်ကြည့်ရအောင်အာမင်ဒီညကစာပြီးတခါတလေစိတ်ကူးပေါက်တဲ့ခါမှာကျဲတွေရေတွက်ကြည့်ပါအောင်အာဗြဟံလိုဘုရားခင်ကကျွန်တော်တို့ကိုနော်တဲတွေကနေခေါ်ထုတ်ပြီးတော့တင်းအခုရှိနေတဲ့နေရာကတင်းရဲ့လမ်းဆုံးမဟုတ်သေးဘူးဘုရားခင်ကဒီထက်ကြီးမားတဲ့နေရာကိုရည်ရွယ်ထားတယ်ဆိုတာယုံကြည်ပါအာမင်မဟုတ်ဘူးဆိုကျွန်တော်တို့ဘုရားပြန်ခေါ်မယ်ဆိုဒီနေ့ခေါ်သွားနိုင်တယ်မနေ့ပြန်ခေါ်သွားနိုင်ထားနေသေးတာကရည်ရွယ်ချက်မပြည့်စုံသေးလို့လေအဲ့ဒီရွေချက်ကတင်းတွေအကောင်းဆုံးကြံစီထားတဲ့ຢာတွေဖြစ်တယ်။ယုံကြည်ရအောင်အာမင်။အာဗြဟံကိုကျဲရည်ရွတ်ပါတဲ့။ Middle East လို့ပွင့်လင်းရာတီမှာအရှေ့လယ်ပိုင်းဒေသမှာနော်တိမ်တွေကင်းစင်တဲ့အချိန်မှာရေတွက်မယ်ဆိုရင်သူတေသနာပညာရှင်တွေကကျဲပေါင်း9000ကျော်ကိုတာမန်မျက်စိနဲ့ရေတွက်နိုင်လိမ့်မယ်လို့ခန့်မှန်းကြတယ်။ဘလောက်ပဲဖြစ်နေပါစေအဲ့ထက်မှက Galaxy လောက်ရှိတဲ့ကျဲစုမြောက်များစွာဟာဘုရားခင်ကကျွန်တော်တို့ကိုဘာလို့အဲ့ရာတွေရှိသေးသေးဆိုတော့တင့်အတွက်ကြံစီထားတဲ့ຢာတွေကအဲ့လောက်ညာပြားတယ်လို့ပြောနေတာဖြစ်တယ်။အာမင်။ဒါကြောင့်ဒီဘုရားခင်ထဲမှာညာများကြည့်ဖို့ညှော်ကြည့်တတ်ဖို့ရန်အတွက်အရေးကြီးပါတယ်။စကားမဆက် Bishop Curtis တို့ရဲ့ Ministry ကညှော်ကြည့်ခြင်း၊ယူပါယုံ Ministry လို့ခေါ်ပြီးသူကအမြဲတမ်း Visionary လို့ခေါ်တဲ့ Ministry ကိုတင်ပေါင်း50တိုင်ခဲ့ပြီ။နှစ်ပေါင်း50ရှိခဲ့ပြီသူတို့ရဲ့သာသနာက vision နဲ့ပတ်သက်လို့ဘုရားပိတ်သိပ်ပေးတယ်ဒီနှစ်ပတ်တာသူရှိတဲ့တော်တင်လာမယ့်စနေနေ့မှာရောဒီမှာသူတရားဟောမှာဖြစ်တယ်မလာနိုင်ရင်လည်း live ကနေကြည့်ပါ तू ပြောတဲ့အရာကရှင်းလင်းတယ်တူရိုးရှင်းပေမဲ့ तू ကသူ့ရဲ့ဘိတ်သိက်ကကြီးမားတဲ့ယူပါယုံအတွက်ဘုရားခေါ်ထားတာဖြစ်တယ် hallelujah ဒါကြောင့် तू ရှိနေတဲ့ကာလမှာ तू ဒီမှာရှိပေမဲ့ तू ယူဆောင်လာတဲ့ယူပါယုံကြီးမားတဲ့ယူပါယုံဘိတ်သိက်တင့်ပေါ်မှာတက်ရောက်ပါစေ HIC ပေါ်မှာယေရှုနာမနဲ့အရယူပါတယ် amenနားလေတက်ဖို့လေရေးကြည့်တယ်နော်ဘယ်စီအာစီမှာဗာဘိတ်သိရှိတယ်ဆိုတာဟောအာမင်အဲ့တော့တင်းအမျိုးနွယ်ကိုတဲ့အဲ့ဒီကြဲခဲ့သူငါဖြစ်စီပဲတဲ့အာပြန်သည်ထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်ယူတော်မူ၏ NTUC voucher 10ညင်မှုကြလားမသိဘူးလက်ထောင်ပေးပါ NTUC voucher 10 ရို့ 50 ရို့ညင်မှုကြလားယေရှုတင်တယ်ဒီနေ့တော့ကျွန်တော်ပေးစရာမပါလာပါဘူးဆိုတော့ NTUC voucher ကတဆယ်လို့သူတို့တတ်မှတ်တဲ့ခါမှာတခြားဆိုင်မှာဝယ်ရင်တော့ရှင်ဆောင်တို့နောက်ပြီးတော့cold storage တို့မှာဝယ်ရင်တော့မရဘူးဒါပေမဲ့ NTUC ကိုသွားပြီးတော့ဒါမှမဟုတ်သူတို့ ਨੇ partner လုပ်ထားတဲ့ business center တွေမှာသွားပြီးတော့မှဖလဲတယ်ဆိုရင်တော့ဒေါ်လာ10လို့တတ်မှတ်ထားတဲ့အတွက်ဒေါ်လာ10နဲ့ညီများတဲ့တန်ဖိုးအဖြစ်နဲ့သူတို့လက်ခံတယ်ဒီလိုပါပဲကျွန်တော်တို့ဖခင်ခင်ကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုသူကဖြောင့်မတ်ခြင်းဖြင့်လက်ခံတယ် credit phone bill များ credit ထည့်တဲ့ခါမှာကျွန်တော်တို့ချစ်လိုက်ပြီးတော့ခဲလေးချစ်ပြီးတော့နံပါတ်တွေထည့်လိုက်တာပဲအဲ့ဒါက30မဟုတ်ဒါပေမဲ့30နဲ့ညီညာတဲ့ credit ကဖုန်းဘီလ်ထဲဝင်သွားတယ်။ဖခင်လည်းအဲ့လိုပဲကျွန်တော်တို့ကမဖြောက်မှတ်နိုင်ဘူးဒါပေမဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့အသက်ရှင်တဲ့တခဏဟာသင်ယုံကြည်လိုက်တဲ့တစ်ချက်ကလေးကဖခင်ကဖြောက်မှတ်ခြင်း credit ကိုထည့်ပေးလိုက်တယ်။ဒါကြောင့်ယုံကြည်သူတိုင်းက credit အများကြီးစုစည်းလို့ရတယ် hallelujah ။အာမင်ယုံကြည်ခြင်းနဲ့စိုက်ပျိုးလိုက်တယ်ကောင်းကင်မှာ credit တက်သွားတယ်အာမင်။ဒါကြောင့်ယုံကြည်ခြင်းကိုဖခင်ကဖြောက်မှတ်ခြင်းဖြင့်မှတ်ယူခဲ့တယ်ထို့နောက်မှာဘုရားခင်သည်အာဗြံကိုစုံစမ်းခြင်းကအာဗြဟံမှုခေါ်တော်မူ၍အာဗြံကကျွန်ုပ်ရှိပါယူလျှောက်လျင်သင်သည်အလွန်ချစ်သောတယောက်တီးသောသားဤဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြလက်တန်သောတောင်ပေါ်မှသူ့ကိုမိရှို့ရာရစ်ယူ၍ပူဇော်လော့ဟုမိန့်တော်မူ၏ဒီနေ့အတွက်ဒါလေးကအဆုံးသတ်ဖို့ဖြစ်ပါတယ်ဒီနေရာမှာငါပြလက်တန်သောပြည်သို့သွားလော့လို့ပြောတယ်ဒါပေမဲ့လမ်းကူးလက်မှာငါပြလက်တန်သောတောင်ပေါ်မှငါ့ကိုပူဇော်ပါလို့ပြောတယ်ဆိုလိုတာကဘုရားခင်ကကျွန်တော်တို့အများတန်းဆုံးရှုံးဖို့မဟုတ်ပဲသူကအများတန်းကျွန်တော်တို့ကိုလမ်းပြတော်ဘုရားဖြစ်တယ်။ယုံကြည်သူတော်တော်များများကပြီးတော့ပြီးတယ်ဒါပေမဲ့ရိတ်သိမ်းခြင်းကအရောက်အလောက်ကြီးမရဘူးဆိုရင်ပြီးတော့ပေးကန်းနေတာပဲစိုက်တော့စိုက်ပြိုးနေတာပဲဒါပေမဲ့ကျွန်တော်ရိတ်သိမ်းခြင်းကအလောက်ကြီးပေါပေါလိုင်လိုင်ကြီးအွှမ်းမဲ့အကျွင်းမဲ့မြောက်များစွာရှန်ထွက်မနေဘူးဆိုရင်ပြန်စဉ်းစားရအောင်သင်ဘုရားပြတဲ့တောင်ပေါ်မှာပူဇော်ရဲ့လားဘုရားပြတဲ့ကောင်းသောမြေမှာကျဲချရဲ့လားတင်းရဲ့ဆေဘုရဘုတ်တင်းရဲ့အူတီတင်းရဲ့ပူဇော်တက်ကတွေဖခင်ခင်ပြတယ်လို့ကျွန်တော်တို့စိုက်ပျိုးတတ်ဖို့တည်ရည်ကြည်ပါတယ်အာဗြဟံကသာဖခင်ပြတဲ့တောင်ကိုမတော်ဘူးဆိုပြင်ဆင်ထားတဲ့တိုးတငယ်နဲ့သူလွဲသွားပြီကျွန်တော်တို့ကဖခင်ပြတဲ့နေရာမှာကျဲချဖို့အတွက်မုတ်ဆိုးမကသူ့ရဲ့နောက်ဆုံးသောမုတ်နှပြားကိုအေလိယကိုပေးလိုက်တဲ့ခါမှာအင်တန်ကာလပလုံမိသားစုလုံးစားခွင့်ရတယ်ဒီနေ့ကျွန်တော်တို့လူပုဂ္ဂိုလ်ကိုမကြည့်ပါနဲ့
အတင်းတော်ချမ်းသာသလားဆင်းရဲသလားမကြည့်ပါနဲ့ဒီပါစတာကောင်းစားသလားသူကချမ်းသာလားသူကစီးပွားရေးလုပ်ငန်းရှင်လားသူကသူ့မှာချမ်းသာလားချို့တဲ့သလားမကြည့်ပါနဲ့ဘုရားခင်ကနော်မုတ်ဆိုးမမြောက်များစွာရှိပေမဲ့အေလိယားလက်ထက်မှာရှိတဲ့သူမုတ်ဆိုးမကကောင်းတဲ့မြေမှာကျဲချလိုက်တဲ့ခါမှာတော့ကတ်ကာလကတ်ဆိုင်နေတဲ့ကာလတစ်လျှောက်လုံးမှာမိသားစုဝါစွာစားရတယ်ဒီနေ့ကျွန်တော်တို့ဘုရားပြတဲ့တောင်ပေါ်မှာဘုရားကိုပူဇော်ကြရအောင်အားလုံးရှင်းအောင်ပြောမယ်ဆိုရင်ဒီ HIC တင်းတော်ဒီစင်ကူနိုင်ငံမှာကျွန်တော်တို့အတွက်မိခင်တင်းတော်ဖြစ်ဖျားပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဆယ်ဖို့တပုတ်ကိုတင်းတော်ယူဆောင်လာမှာဖြစ်ပါတယ်ဟာလေလုယဖျားရဲ့ငွေကြေးကိုကျွန်တော်တို့ဆရာမလုပ်ကြပါနဲ့ဖျားရဲ့ငွေကြေးကိုမန်နေဂျာမလုပ်ကြပါနဲ့အာမင်ဒါကြောင့်ဖျားကငါပြမယ်လို့ပြောတဲ့ခါမှာကျွန်တော်တို့ကတော့ကောင်းတဲ့ຢာတွေပဲညင်ချင်တယ်အိုးဖျားပြမယ်ခါနံပြီဖျားပြမယ်နို့နဲ့ပြရစီးတဲ့အတိုင်းပြီကိုပဲကျွန်တော်တို့ညင်းရောင်းတယ်အဲ့ဒါလဲမှန်တယ်ဒါပေမဲ့ဖျားကငါပြမယ်ဆိုတာကန္နာတိုင်းကိုသူကပြမှာဖြစ်တယ်။ခြေလှမ်းတိုင်းမှာသူ့ကိုလမ်းပြစေရအောင်။ကောင်းတော်သူရဲ့ခြေရာဘုရားခင်ပဲ့ပြင်တယ်။သူသွားရလက်ကိုနှစ်သက်တော်မူ။ထိုသူတွေလဲတော်လဲစုံရတော့မရောက်ပဲ။လက်ရလက်နဲ့ခြေပြင့်မယ်လို့ဆာလန်ဆရာကပြောသူလိုပဲ။ကျွန်တော်တို့ဘယ်တောင်မှာဘုရားကပူဇော်ခိုင်းတယ်လဲ။ဘယ်နေရာမှာကိုယ့်ကိုစိုက်ပျိုးစေတယ်လဲ။ဘယ်ကန္နာမှာတော့ကျွန်တော်တို့ဘုရားဘယ်တောင်ပေါ်မှာကျွန်တော်တို့ကိုယ်ကိုယ်ခိုင်းတယ်လဲ။နောက်ဆုံးအရန်နှမျောစရာကောင်းတဲ့တူတီတော်တားကိုပင်လေဘုရားတောင်းတဲ့ခါမှာအာဗြဟံကပူဇော်ဖို့ဆုံးဖြတ်လိုက်တဲ့ခါမှာတော့ဆွေစဉ်မျိုးဆက်ကောင်းကြီးရောက်လာတာဖြစ်တယ်။ဒါကြောင့်ဒီနေ့အတွက်ငါပြမယ်ဆိုတဲ့စကားလေးကိုဒီထွမြောက်ကျမ်းမှာရှိတဲ့ကျမ်းချက်လေးတစ်ခုနဲ့ကျွန်တော်ဆုံးသက်ချင်တယ်။ဒါကအချီအကုန်လုံးမဖတ်တော့ဘဲနဲ့အဲထွမြောက်ကျမ်းခန်းကြီး16အငယ်9ကိုပဲကြည့်ရအောင်။နေ့တိုင်းတင်းယူသောအရာထက်6ရက်မြောက်သောနေ့၌နှစ်ဆကိုတင်းယူ၍ပြင်ရကြမည်ဟုမောရှေအားမိန့်တော်မူ၏။မာနမှုကောက်တဲ့ခါမှာသူတို့လောဘကြီးပြီးကြားရတဲ့မှာနှစ်ဆကောက်ရင်ပုတ်ပြတ်သွားတယ်။ဒါပေမဲ့6ရက်မြောက်သောနေ့မှာတော့နှစ်ဆကိုတင်းယူခိုင်းတာကဥပုဒ်တော်နေ့မှာကျွန်တော်တို့အခုလို့ဆိုရင်တော့တင်းငနေနေဝုပြူရနေ့မှာဘုရားเจ้าမှာလွတ်လပ်စွာကိုးကွယ်နိုင်မှုအတွက်ဘုရားက6ရက်မှာကျွန်တော်တို့ရဲ့ဝင်ငွေကိုပို့ထည့်ပေးထားတယ်ဟာလေလုယာအဲကြောင့်9ရက်နေ့မှာမှ part time လုပ်မှရမယ့်ဝင်ငွေတွေကို6ရက်ထဲမှာထည့်ပေးမယ်ဆိုဘလောက်ကောင်းမလဲဟာလေလုယာလက်ကိုတီးလက်တီးပြီးအောင်ယေရှုနာမနဲ့ဝင်ခံတယ်အာမင်ဘုရားခင်ကကျွန်တော်တို့ကိုအခုပေးနေတဲ့ຢာတွေကတိုက်ဆိုင်မှုမဟုတ်ဘူးတစ်ချိန်မှာကျွန်တော်တို့ပြန်လဲပြီးတော့မှဝင်မြနိုင်ဖို့ရဲ့အတွက်အခုချိန်ကာလမှာဘုရားကရိတ်သိမ်းခြင်းတွေပေးနေတာဖြစ်တယ်။စူဆောင်းစီတာဖြစ်တယ်။အာမင်။တနင်္လာနေ့စနေနေ့ကျွန်တော်တို့လှုပ်ရတဲ့လုံအားခါတွေကတနင်္ဂနွေနေ့လှုပ်ရှားမလို့အောင်ဘုရားခင်ကထည့်ပေးထားပြီးသားဖြစ်တယ်။ဟာလေလုယာ။လက်ခုပ်တီးလက်တီးပြီးအောင်ထုတ်ခဲ့သောဘုရားခင်ကကောင်းချီးပေးနိုင်သောဘုရားဖြစ်ပါတယ်။ဒါကြောင့်ခေါင်းစဉ်လေးပြန်ပြပါအောင် I will show you ငါပြမည်။